ပါရှင် RVE မြန်မာ online အစီအစဉ်ကကြိုဆိုပါရစေ online ပြည်သက်ကြီးအတွက် RVE မြန်မာကအစီအစဉ်တွေကိုကြိုးစားတင်ဆက်ပေးနေပါတယ်ကြကြောင့်ရှိရတဲ့ပြည်သက်ကြီးကလည်း RVE မြန်မာကို like share comment နဲ့ mention လေးတွေ copy ချအောင်နော် RVE မြန်မာ social media လူမှုကွန်ရက်စာမျက်နှာတွေဖြစ်တဲ့ RVE မြန်မာ facebook page RVE မြန်ကရမ်@myanmarrve RVE Myanmar Service YouTube Channel ကို follow နဲ့ see first လုပ်ပြီးတော့တည်င်းနဲ့အစီအစဉ်အသေးစိတ်တွေကိုတော့ www.myanmar.arveritas-asia.org website ကိုဝင်ရောက်ကြည့်ရှင်နိုင်ပါတယ် RVE Myanmar Service @gmail.com တို့လည်းဆက်သွယ်နိုင်ပါတယ်ရှင် RVE Myanmar အစီအစဉ်က online ချိပိတ်တက်ကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်